အလုံးပဲမင်္ဂလာပါ GT Blog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်ပြောပြပြခြင်းတဲ့အကြောင်းအရာလေးကတော့မလေးရှားကမိတ်ဆွေတွေအတွက်အမေပန်ရဲ့ကျွန်တော်တို့ဒီဘန်ကတ်ကိုပေါ့နော် Contrary Limit ကျွန်တော်ဒီနေ့စဉ်ငွေထုတ်ယူနိုင်မှု Limit ပြောင်းတဲ့နည်းလေးကျွန်တော်ပြောပြပြခြင်းပါတယ်အဲကျွန်တော်ဒီ Limit ကိုပြောင်းဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ဆက်ရာအမေပန်တစ်ခုကိုတွားဖို့လိုတာပေါ့နော်ဘန်ကိုရောက်ပြီဆိုတာနဲ့ ATM ဆက်တဲ့ကိုကျွန်တော်ကတ်ကိုထည့်လိုက်မယ်ကတ်ထည့်ပြီးလို့ရှိရင်ကျွန်တော်ဒီထည့်နေကြပင်ကုတ်နံပါတ်6လုံးထည့်မယ်ပြီးလို့ရှိရင်continuous ကိုနှိပ်မယ်နောက်တစ်ဆင့်အကြတော့ကျွန်တော်ဒီ transcription ဆိုတာလေးကိုကျွန်တော်နှိပ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ကိုအပေါ်ဆုံးမှာရှိတဲ့ change limit ဆိုတာကိုတစ်ချက်နှိပ်ပါအဲနောက်တစ်ဆင့်မှာတော့ဒီ withdrawal limit ပေါ့နော်ကျွန်တော်ငွေထုတ်ယူနိုင်မှုပမာဏပေါ့အဲ့ကောင်လေးကိုကျွန်တော်နှိပ်ပြရမှာဖြစ်ပါတယ် withdrawal limit ဆိုတာလေးကိုကျွန်တော်အချက်နှိပ်ရမှာဖြစ်ပါတယ်အဲပြီးလို့ရှိရင်ကျွန်တော်တို့အောက်မှာဒီမှာကူထားချင်တာ5000လား1000လား3000လားပေါ့နော်ကူထားချင်တဲ့ limit ကိုရွေးပြီးတော့ကျွန်တော်နှိပ်ပြရမှာဖြစ်ပါတယ်ကျွန်တော်ကတော့ run 5000ကိုထားမှာဆိုတော့ကျွန်တော် run 5000ကိုနှိပ်လိုက်မယ်အဲနောက်ဆုံးအစ်အနေနဲ့ကတော့ကျွန်တော်တို့ကကိုရဲ့ passport number ပေါ့နော် passport number အပြည့်အစုံကိုထည့်ပြီးလို့ရှိရင် yes ကိုနှိပ်ပေးရမှာဖြစ်ပါတယ် okay ဒီနောက်ဆုံးမှာပေါ့နော်ကျွန်တော်ဒီ yes ကိုနှိပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ limit ပြောင်းတာအောင်မြင်သွားပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီကျွန်တော်တို့ပြောင်းခဲ့တဲ့အတိုင်းပေါ့နော်တရက်ကို5000ထုတ်လို့ရမယ်ဆိုလို့ရှိရင်ကျွန်တော်တရက်ကို5000ထုတ်လို့ရပါပြီအဲသူတို့ကတော့တရက်ကို1000ပဲလုတ်ပေးလိုက်တာဖြစ်ပါတယ်ကျွန်တော်ပုံမှန်ဆိုလို့ရှိရင်ဒီဘန်ကနေပြီးတော့လုတ်ပေးလိုက်တာကတရက်ကို1000ဖြစ်ပါတယ်အဲကျွန်တော်တို့နေနဲ့ကြတော့1000ကျတော့အဆင်မပြေတော့ကိုပါတာသူပြန်ပြောင်းတာပေါ့နော်ပြန်ပြောင်းပြီးတော့အခုဆိုလို့ရှိရင်ကျွန်တော်ဒါ5000ပြောင်းလိုက်တယ်အဲတရက်ကိုကျွန်တော်ရဲ့ဒီဘန်ကနေပြီးတော့ ATM ဆက်ထည့်ရနေပြီးတော့ကျွန်တော်အကောင့်အနေကျွန်တော်ရဲ့ကတ်နဲ့ကျွန်တော်အကောင့်အနေပြီးတော့ငွေ5000ထုတ်ယူနိုင်မှာဖြစ်ပါတယ် Okay အားလုံးပဲအဆင်ပြေကြပါစေကျွန်တော်ရဲ့ဗီဒီယိုလေးတွေကိုချိန်နေတဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook နဲ့ YouTube Channel မှာ Like and Share လေးတွေလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်